Okay အားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ Multition ဆိုတဲ့ channel နဲ့အားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်ရဲ့ Multition ဆိုတဲ့ channel လေးမှာဆိုရင်မိမိတို့အိမ်မှာနေပြင်သုံးတဲ့လက်စစ်ပစ္စည်းတွေပြည်နည်းစနစ်တွေနဲ့ကျွန်တော်လက်စစ်နဲ့ပတ်သက်တဲ့ဘုသူတာတွေကျွန်တော်ပြပြပေးနေတာဖြစ်ပါတယ်ဗျအဲဒါကြောင့်မလို့ကျွန်တော်ရဲ့ channel ထဲမှာအရင်တင်ထားမှုတဲ့ video မှာလည်းအစီအစဉ်ကောင်းတဲ့ပြည်နည်းစနစ်တွေနဲ့ဘုသူတာ video တွေကိုတင်ပေးခဲ့ပြီးဖြစ်လို့မကြည့်ရသေးရင်ကျွန်တော် channel ထဲမှာပြန်လည်တွားရောက်ရှာဖွေကြည့်ရှုနိုင်ပါတယ်ဗျOkay ကျွန်တော်ဒီမှာကျတော့ကျွန်တော်ဒီနေ့ပစ္စည်းလေးတစ်ခုထွင်ပြမယ်ပေါ့နော်ကျွန်တော်ဒီမှာမြင်တဲ့အတိုင်းပစ္စည်းရရှုပ်ပွားနေအဲ့တော့ကျွန်တော်ဒီနေ့ပစ္စည်းလေးတစ်ခုထွင်ပြပေးမယ်အဲ့ပစ္စည်းကဘာလဲဆိုတော့ကျွန်တော်အခုတလောပေါ့နော်ကျွန်တော်လည်းဘယ်လိုပြောညောင်းတာပေါ့နော်အထိုင်များတာဖြစ်တဲ့တော့ကိုညောင်းတယ်စကြောရီတက်တယ်ပေါ့နော်အဲ့အတွက်ကိုကျွန်တော်ဒီနှိပ်ဆက်လေးတစ်ခုပေါ့နော်နှိပ်ဆက်လေးတစ်ခုထွင်ထားတယ်Okay အဲ့တော့စိတ်ဝင်စားရင်ခိုင်လို့ကျွန်တော် view လေးအဆုံးထိကျွန်တော်တို့လိုက်ပါချီအားပေးပါအောင်ဗျကျွန်တော်ဒီနေ့ video လေးမစတင်ခင်မှာကျွန်တော် channel လေးမှာအခုလိုမျိုးစိတ်ဝင်စားကောင်းတဲ့ video တွေကိုအမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရသေးရင် subscribe လုပ်ပြီးတော့ကျွန်တော်နောက်ထပ်တင်မဲ့ video တွေကိုစောင့်ကြည့်အားပေးနိုင်ပါတယ်ဗျ Okay အဲ့ဒါကျွန်တော်ဒီနေ့ video လေးစလိုက်ကြမယ်ဟုတ်ပြီကျွန်တော်ဒီနေ့မှာကျတော့ကျွန်တော်အကြောတက်ညောင်းညတာပေါ့နော်ကျွန်တော်ထိုင်နေများတဲ့လူတွေအတွက်စကြောတက်တဲ့အခါကျရင်ကျွန်တော်ဒီနှိပ်လို့ရမယ့်ဆက်လေးတစ်ခုပေါ့ကျွန်တော်ထွင်ပြပေးမှာပေါ့နော်ဒီနှိပ်ဆက်လေးလုပ်ဖို့လိုအပ်တာကြတော့အဓိကဒီ motor လေးတစ်လုံးလိုအပ်မယ်ဒီက5 to 12 volt လေးပေါ့နော်5 volt ကနေ12 volt လောက်ထိကိုပါဝါပေးလို့ရတဲ့ motor လေးတစ်လုံးလိုအပ်မယ်ပြီးတော့ခလုတ်လေးတစ်ခုလိုအပ်မယ်ပေါ့နော်ပြီးတော့ကျွန်တော်ဒီကောင်တလက်မပိုက်ပေါ့နော်တလက်မပိုက်မှာတစ်လုံးလိုအပ်မယ် Okay ဒီလောက်လိုအပ်မယ်ပြီးတော့ကျွန်တော်တို့ထပ်ပြီးတော့သူပါဝါပေးဖို့တက်ခဲတစ်လုံးလိုအပ်မယ်ပြီးတော့တက်ခဲကိုအားသွင်းဖို့ကျွန်တော်ဒီကောင်လေးပေါ့နော်lithium ion တက်ခဲတွေအားသွင်းတဲ့ charger ကလေးတစ်ခဲလိုအပ်မယ်ပေါ့နော်Okay ကျွန်တော်ပထမဆုံးအနေနဲ့ဒီ motor လေးကိုကျွန်တော်ကကျွန်တော် vibration ဖြစ်အောင်ပေါ့နော်တုံခါမှုနဲ့ကျွန်တော်နှိပ်မှာပေါ့နော်ဒီနှိပ်ဆက်ကိုတုံခါမှုနဲ့နှိပ်မှာကျွန်တော်ဒီပုံမှန်ဒီ motor တစ်လုံးကို power ပေးလိုက်တဲ့အခါကျရင်သူကဒီတိုင်းလေးပဲလှည့်တာပေါ့နော်ကျွန်တော်ဒီကောင် power ပေးပြမယ် power ပေးလိုက်တဲ့အခါကျရင်ဒီ motor လေးကဒီတိုင်းလေးပဲလှည့်သွားတယ်ပေါ့နော်ကျွန်တော်မြင်တဲ့အတိုင်းဘာမှဒီကောင်တုံခါမှုမရှိဘူးပေါ့နော်တုံခါမှုမရှိဘူးကျွန်တော်တို့ဒီနှိပ်ဆက်မှာကြာကျွန်တော်တုံခါမှုဖြစ်ပြီးတော့ပေါ့နော်ကျွန်တော်ဒီစက်ကြောကိုသွားပြီးတုံခါမှုဖြစ်ပြီးတော့ပေါ့နော်အကြောကိုဖြီလျှော့စေမှာပေါ့နော်အဲကြောင့်ဒီကောင်ကို vibrator အနေနဲ့သုံးမှာဖြစ်တဲ့အတွက်ကိုဒီကောင်ကို unbalance ဖြစ်အောင်လုပ်ရမယ်ပေါ့နော်ဒီကောင်လုတ်ကို unbalance ဖြစ်အောင်လုပ်ရမယ် unbalance ဖြစ်အောင်ဆိုရင်ကျွန်တော်သူ့ရဲ့ဝင်ရိုးမှာလုတ်တစ်ခုသွားထည့်ပြရပါပေါ့နော်ဝင်အားတစ်ခုသွားထည့်ပြရမယ်ဝင်အားသွားထည့်တဲ့အခါမှာလည်းကျွန်တော်ဒီလိုမျိုးပေါ့နော်ဘယ်နဲ့ညာbalance မဖြစ်နေအောင် weight တစ်ခုပေါ့နော်ဒီဘက်မှာထည့်ပေးရမယ်ကျွန်တော်ဒီကောင်ကြတော့ကျွန်တော်ဒီကောင်ဘာနဲ့လှုပ်ထားလဲဆိုတော့ကျွန်တော်ဒီထဲကဟာပေါ့နော်ကျွန်တော်ဒီမှာဒီအထဲကကောင်လေးကိုထုတ်လိုက်တာပေါ့နော်ဒီအထဲကကောင်လေးကိုထုတ် wire connector လို့ပဲခေါ်မှာပေါ့နော်ဒီကောင် wire connector လို့ခေါ်မယ်ဒီခဲကဟာလေးကိုထုတ်လိုက်တယ်ထုတ်လိုက်ပြီးတော့ကျွန်တော်ဒီမှာသူ့ရဲ့ moly count လေးနဲ့ပေါ့နော်ဒီမှာနောက်ထပ်သူ့လှုပ် weight များအောင်ဆိုပြီးတော့ပေါ့နော် moly count လေးတစ်လုံးကိုဒီမှာလာပြီးတော့ထပ်ပြီးတော့ချိတ်ပေးထားတယ်ပေါ့နော်သူ့ရဲ့ဒီဝင်ရိုးမှာသွားပြီးတော့ဒီကောင်ကိုသွားပြီးတော့တက်ပေးလိုက်မယ်ပေါ့နော်အခါကျရင်သူကသူ့ရဲ့ဒီ weight ကချမ်းစောင်းသွားတာပေါ့နော် balance မဖြစ်ဘူး balance ဆိုတာ weight ကညီမျှနေတာပေါ့နော်unbalance ဖြစ်အောင်လုပ်လိုက်တယ်ဒီကောင် weight ကို၄ပေါင်လုပ်လိုက်တယ်ပေါ့နော်တစ်ဖက်ကို၄ပေါင်လုပ်လိုက်တယ် Okay ဒီကောင်မူလီခေါင်းတခြားကြက်ပေးရမယ်ပြုတ်မထွက်အောင်ဒီကောင်ဆိုရင်ကျွန်တော်ဒါဆိုရင်သူကတစ်ဖက်က၄သွားပြီလားနှစ်ဖက်လုံး weight မမျှတော့ဘူးเนาะတစ်ဖက်ကလေးသွားရဲ့အဲ့လို unbalance ဖြစ်သွားတဲ့အခါကျသူက vibrate ပေါ့เนาะသူက vibrate တုံခါမှုအားတစ်ခုဖြစ်စေတယ်ပေါ့เนาะအဲ့ဒီကောင်လို့ power ပေးလိုက်တဲ့အခါကျရင်အမြင်တဲ့အတိုင်းပေါ့เนาะဒီမှာဒါဆိုရင်တုံခါနေပြီweight တုံးများရင်များတယ်လို့ပေါ့နော် weight တုံးများရင်များတယ်လို့သူ့ရဲ့တုံခါမှုကလည်းများသွားတာပေါ့နော်တကယ်လို့ဒီမှာ weight တုံးမထည့်ထားဘူးဆိုတော့သူ့တုံခါမှုကနှိမ့်လေးပဲတုံခါမှာပေါ့နော်ကျွန်တော်ဒါနှိမ့်ဆက်လုံးမှာဖြစ်တဲ့အတွက်ကိုနည်းနည်းလေး vibration အားပိုကောင်းရင်တော့ပိုပြီးအဆင်ပြေတာပါဗျာဒါဆိုကျွန်တော်ဒီမှာလက်တောင်တော်တော်တုံနေပါတော့ဒါအဲ့တော့ကျွန်တော်ဒီစက်ကြောကိုသွားထွေးတဲ့ခါကျရင်ဒီစက်ကြောကိုလှုံ့ဆော်လိုက်တာပေါ့နော်သွေးလက်ပတ်မှုတွေအားကိုလည်းပိုပြီးတော့ကောင်းစေတယ်ပေါ့နော်အဲ့တော့စက်ကြောကိုသွားလုပ်တဲ့ခါကျရင်ကျွန်တော်အကျော်အညောင်းညာတွေခဏပြေလျှော့သွားတာပေါ့ဗျာ Okay အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ဒီကောင်ဒီ motor လေးကို unbalance ဖြစ်အောင်အရင်လုပ်မယ်ပြီးကြရင်ကျွန်တော်တို့ဒီကောင်ဒီ pipe ပေါ့နော်ဒါတလက်မ pipe ဒီ motor နဲ့ဆန်တာတလက်မ pipe ပေါ့နော်ဒါတလက်မ pipe ကိုကျွန်တော်ဒီမှာဒါခလုတ်ပေါ့နော်အဖွင့်ပိတ်ခလုတ်တက်ဖို့ဆိုပြီးတော့ဒီမှာခလုတ်တက်ကိုအပေါက်ဖောက်ထားတယ်ခလုတ်လေးဒီမှာထည့်မယ်မော်တာကိုကျွန်တော်ဒီမှာထည့်မယ်ပေါ့နော်ကျွန်တော်မော်တာကိုကျွန်တော်ဒီလိုထည့်လိုက်မယ်
မော်တာကိုဒီပိုက်လုံးတွေကိုထည့်လိုက်မှာပေါ့နော်ကျွန်တော်ဒီပိုက်လုံးကတုံခါပြီးတော့နှိပ်တဲ့ဆက်လေးဖြစ်သွားမှာပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီမော်တာကိုဒီထဲထည့်လိုက်ပေါ့နော်ဒီထဲထည့်လိုက်ပြီးပါပြီဒီထဲထည့်လိုက်ပြီးပါဒီမှာကျတော့သူ့ရဲ့ကျိုးနှစ်ကျိုးကျွန်တော်ဟိုကခလုတ်တက်မဲ့နေရာနေဒီကောင်ထုတ်လိုက်မယ်โอเคနောက်တစ်ခုသူ့ရဲ့ပါဝါပိုင်းကိုသွားမယ်နော်ပါဝါပိုင်းမှာကျွန်တော်ဒီမှာမိနစ်တိုင်းပေါ့နော်တက်ခဲတစ်လုံးမှာအပေါင်းလို့ရှိရပေါ့နော်တက်ခဲတစ်လုံးကိုကျွန်တော်ဒီမှာဒီကောင်အာသွင်းကတ်လေးပေါ့နော်အာသွင်းကတ်နဲ့ဒီကောင်တိုက်ရိုက်ကိုချိတ်ပြီးထားတယ်အာသွင်းကတ်နဲ့တက်ခဲကိုတိုက်ရိုက်ချိတ်ပြီးထားတယ်ပြီးတော့မှတက်ခဲရဲ့အပေါင်းတစ်ချို့ထွက်ထားတယ်အနုတ်တစ်ချို့ထွက်ထားတယ်ပေါ့နော်အဲ့အပေါင်းတို့နှစ်ချို့ကိုကျွန်တော်ဒီ vibrator ကျွန်တော်နှိပ်တဲ့ set လေးကိုသွား join ပြီးတဲ့အခါကျရင်ဒီကောင်ကအလုံးလုံးပါပေါ့နော်တစ်ချက် join ပြပေးမယ်ဒါအစမ်း join ပြပေးရပါတော့ဒီမှာမြင်တဲ့အတိုင်းပေါ့နော်ကျွန်တော်ဒီကောင်ဒီလိုတုံးခါနေပြီတော့ကျွန်တော်ဒီဟောသွားပြီးတော့စကြောနှိပ်လို့ရပြီပေါ့နော်ဒါပဲโอเคဒီကောင်ကိုကျွန်တော်ဒီကြားထဲမှာခလုတ်လေးတစ်ခုပေါ့နော်အဖွင့်ပိတ်လုပ်လို့အောင်ခလုတ်လေးတစ်ခုကိုထည့်ပြီးဒီမှာဆိုရင်ကျွန်တော်ဒီကောင်လေးနေရာချပါတယ်ပေါ့နော်ဒီထဲမှာကျွန်တော် vibrate လုပ်မဲ့ motor ရှိတယ်တုံးခါမှုပြင်မဲ့ motor ရှိတယ်ဒါ motor ကျိုးနှစ်ကျိုးထွက်ထားတယ်ဒီမှာ motor ကျိုးနှစ်ကျိုးထွက်ထားတယ်ပေါ့နော်ကျွန်တော်ဒီဒါကတော့လက်ကင်ပေါ့နော်ကျွန်တော်ဒါလက်ကင်လောက်ထားတယ်ဒီလက်ကင်ထဲမှာကျွန်တော်တက်ခဲပေါ့နော်တက်ခဲနဲ့အာသင်ကတ်ကိုကျွန်တော်ဒီမှာကော်လေးနဲ့ကတ်ပေးထားတယ်ဒီမှာအာသင်ကတ်ရှိတယ်ဒီမှာသူ့တက်ခဲရှိတယ်ပေါ့နော်အဲ့တော့ဒီတက်ခဲရဲ့အထွက်ကျိုးနှစ်ကျိုးရှိတယ်ပေါ့နော်အပေါင်းတို့ကျိုးနှစ်ကျိုးရှိတယ်အပေါင်းတို့ကျိုးကောင်းထွက်ပေးထားတယ်ဒီကောင်းကိုကျွန်တော်ဒီလိုဒီကြောင်သွားပြီးဒီလိုဆက်လိုက်မှာပေါ့နော်ကျွန်တော်ဒါဆိုဒီလိုပေါ့နော်ကျွန်တော်ဂန်ပုံစံလေးဖြစ်သွားတယ်ပေါ့နော်ဒီကောင်းကိုဒီနှိပ်ဆက်ကလည်းကျွန်တော်ရောင်းတယ်ပေါ့နော်ကျွန်တော် product တွေဒီတရုတ်က China ကနေထုတ်ပြီးရောင်းတဲ့ product တွေရှိတယ်အဲ့ကောင်ကျွန်တော်လေ့လာခြင်းပေါ့နော် facial gun ဆိုပြီးရိုက်ရှာလိုက်တဲ့ခါကျကျွန်တော်ဒီနှိပ်တဲ့ set လေးပုံစံမျိုးစုံကြာလာလိမ့်မယ်အဲ့ဒီ set ကိုကျွန်တော် copy ယူပြီးတော့ပေါ့နော်ကျွန်တော်အကုန်ကြတက်နဲ့ဒီလိုလေးလုပ်တဲ့ဟာနည်းလည်းကျွန်တော်ပြောပြပေးတာပေါ့နော်ဟုတ်ပြီဒါဆိုတော့နောက်ဆုံးမှာခလုတ်တက်ဖို့ပဲလိုတော့တယ်ပေါ့နော်ခလုတ်တက်ဖို့ပဲလိုတော့တယ်โอเคเนาะကျွန်တော်ဒီမှာပြပေးမယ်အဲ့ဆိုကျွန်မအနှုတ်ကျိုးကိုကျွန်တော်မော်တာကိုသွားမယ်အနှုတ်ကျိုးတိုက်ဆက်ပေးလိုက်တယ်ပေါ့နော်ဒါကြောင့်အပေါင်းကျိုးမှာတို့ဖြုတ်ပြီးတော့ခလုတ်တစ်ခုခံထားလိုက်တယ်ဒီခလုတ်ကနေအဖွင့်ပေးလို့ရတယ်ခလုတ်ဖွင့်နိုင်မော်တာလေးပဲပေါ့နော်ခလုတ်ပေးလိုက်မော်တာရသွားမယ်โอเคဒါဆိုရင်ဒါကျွန်တော်တို့ဒီခန်းလေးလောက်တာပြီးမြောက်တဲ့သဘောရှိသွားပြီပေါ့နော်အဲ့တော့vibrator เนาะခေါင်းကြီးတို့ vibrator ဆိုတိုင်းလဲအမှောင်အရန်တော့မမောင်နေကြပါเนาะ vibrator ဆိုတိုင်းလဲကျွန်တော်တို့အကျိုးရှိတဲ့နေရာမှာသုံးလို့ရပါသေးโอเคเนาะအဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ခလုတ်လေးဒီအထည့်လိုက်မယ်အဲ့ဆိုရင်ကျွန်တော်ဒီအနှိပ်တဲ့ set လေးပေါ့เนาะ facial gun လေးလောက်တာတော့ပြီးမြောက်သွားပြီလို့ကျွန်တော်ပြောမှာပေါ့เนาะโอเคအဲ့ဒါလေးကိုအချောတက်ပြီးခါပြန်ပြမယ်โอเคဒီမှာဆိုရင်ဒါသူ့ရဲ့နောက်ဆုံးပုံစံပေါ့နော်နောက်ဆုံးပုံစံဖြစ်သွားပြီဒီမှာလက်ကင်ရရှိတယ်ဒီမှာသူ့ရဲ့ power ဖွင့်မဲ့ခလုတ်လေးဒီကောင်ဖွင့်လိုက်ရင်ဒီကောင်တုံနေလိမ့်မယ်ဒီကောင်တုံနော်တုံအားတော်တော်ကြီးမိုက်တယ်ကျွန်တော်ဒီမှာအကြောတွေပါနားတဲ့ခါကျရင်ပေါ့ဒီကောင်တလို့သွားပြီးတော့ပြုတ်စီလေးလူရောပြုတ်စီလေးလူပြီးဒီကောင်လေးတော့လောက်ထိုင်ခါကျသူကဒီသွေးလေပတ်အားကိုကောင်းစေပြီးတော့ဗောနော်ကျွန်တော်ဒီအညောင်းညတွေအကြောတွေပြည်သွားစီတာဖြစ်ပါတယ်ဗျကျွန်တော်စမ်းကြည့်ရတဲ့တော့ဒီစကြောတက်တာအညောင်းညတွေဆိုတော့တော်တော်ကြီးကိုတက်တာတော့တွေ့ရတယ်ဗောနော်စမ်းကြည့်ထားပါဒီကောင်လေးအဆင်ပြေတယ်ကျွန်တော်ဒီကောင်လေးကိုကျွန်တော်အပြင်မှာဝယ်မယ်ဆိုရင်ဒီကောင်ဈေးကြီးပေးဝယ်ရမှာဗောနော်ကျွန်တော်ဒါမှမဟုတ်အိမ်မှာရှိတဲ့ပစ္စည်းတွေစီတက်တာလေးနဲ့လှုပ်ချင်တယ်ဆိုရင်ဒီလိုမျိုးလုပ်လို့ရတယ်ဆိုရင်ဒီလည်းကျွန်တော်ပြောပြတာဗောနော်โอเคဒီကောင်အားသွင်းချင်လဲကျွန်တော်ဒီမှာအားသွင်းလိုက်ရုံပဲဒီကောင်အားကုန်သွားပြီအားသွင်းချင်တယ်ဆိုလဲကျွန်တော်အလွယ်တကူပဲဒီမှာဒီ USB mini USB ကောင်လေးပေါ့ဒီမှာလာပြီးအားသွင်းလိုက်ရုံပဲโอเคတော့ကျွန်တော် mini လေးတင်ပါပေါ့နော်မီအားပြည့်သွားတဲ့ခါကျမီအစိမ်းလေးတင်ပါပေါ့နော်โอเคဒီအနောက်ကအဖုံးဝင်ကြတော့ကျွန်တော်တို့တစ်ခုခုပေါ့နော်ဒီအနောက်မှာကျွန်တော်တို့ဒါတက်လက်မအပိတ်တာမသိဘူးအပိတ်တယ်ပေါ့နော်ဒီပိုက်တွေပိတ်တဲ့ကောင်ရှိတယ်အပိတ်လေးဝယ်ပြီးတော့ဒီကောင်ပိတ်လိုက်တဲ့ခါကျတော့ပို့ပြီးတော့အဆင်ပြေတာပေါ့နော်ဒီကောင်ရှည်ဝင်တဲဝင်မရှိတော့ဘူးလိုအပ်တဲ့ချိန်ကျမှဒီကောင်ဖွင့်မယ်အားပြန်တွေ့ပါပေါ့နော်အဲ့ဒါဆိုရင်ပို့ပြီးတော့အဆင်ပြေလိမ့်မယ်โอเคဒါဆိုကျွန်တော်ဒီနေ့လုပ်တဲ့နှိပ်စက်လေးကတော့အောင်မြင်သွားနဲ့ပြီးဆုံးသွားပြီပေါ့နော်ခေါင်းကြီးတို့မာဂျင်တာတခြားနေရာမှာတော့အသုံးချဖို့တော့မလုပ်ကြနဲ့ပေါ့နော်နှိပ်တဲ့နေရာမှာပဲအသုံးချပါပေါ့နော်ဒီကောင်တုံခါမှုအရင်ပြင်းနေဆိုတော့စတာပါโอเคကျွန်တော်ဒီနေ့ဗီဒီယိုလေးမှာကြာဘာမှထူးဆန်းမဟုတ်ဘူးเนาะကျွန်တော်ဒီနှိပ်တဲ့နှိပ်ဆက်လေးကိုကျွန်တော်အိမ်မှာအလွယ်တကူဘယ်လိုပစ္စည်းလေးသုံးပြီးလုပ်မလဲဆိုတာကိုကျွန်တော်ပြောပြပေးသွားဖြစ်ပါတယ်ဗျာ
အဲ့ဆိုကျွန်တော်ဒီဗီဒီယိုလေးဒီမှာပဲအဆုံးသတ်လိုက်မယ်ပေါ့နော်ကျွန်တော်လည်းဒီနေ့ပေါ့နော်ဒီလိုအကျော်ညောင်းညာဖြည့်တဲ့နှိပ်စက်လေးကိုလုပ်တဲ့ဗီဒီယိုလေးလည်းချစ်တဲ့နှစ်သက်သဘောကျပြီးတော့နားလည်းသဘောပေါက်ကြလို့ကျွန်တော်တော့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုလည်းအခုလိုမျိုးအဆုံးလေးရှုအားပေးတဲ့အတွက်ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော် channel လေးမှာအခုလိုမျိုးစိတ်ပါစားကောင်းတဲ့ပြင်းစင်ဒီ training နဲ့ကျွန်တော်ဘ ഹു တုဒဗီဒီယိုတွေအမြဲတမ်းအသစ်တင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရသေးတယ် subscribe လုပ်ထားပြီးတော့ကျွန်တော်နောက်ထပ်တင်မဲ့ဗီဒီယိုတွေဆောင်းမကြည့်ရှုအားပေးကြပါအောင်ဗျ။ Okay အဲ့ဒါဆိုရင်ကျွန်တော်ဒီနောက်ထပ်လာမဲ့ဗီဒီယိုအသစ်မှာအားလုံးနဲ့နောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျ။ Bye bye